ကြမင်္ဂလာပွဲမှာအလှပဆုံးဖြစ်ချင်သူတွေအတွက်ပွဲတက်ဝတ်စုံများနဲ့စပတ်ကြကြလှပချင်သူတွေအားလုံးအတွက်ဒီဇိုင်နာရင်သူဆွေရဲ့ Fashion Villa Dressing House တိုင်းဒါစီပွားရေးလုပ်ငန်းရှင်များပုံမှုဖွံ့ဖြိုးရေးနဲ့အကူအညီပေးနိုင်ရေးအတွက်ရည်ရွယ်ပြီးမြန်မာနိုင်ငံတိုင်းရင်းသားလုပ်ငန်းရှင်များမိတ်ဆက်ပွဲအခမ်းအနားကိုဇူလိုင်လ20ရက်နေ့ကရန်ကုန်မြို့ UMSCCI တွင်ပြုလုပ်ခဲ့ပါတယ်။အသင်းအနေနဲ့တိုင်းရင်းသားများပေါ်ထွန်းလာရေးနိုင်ငံတော်ဝန်တိုင်းရင်းသားလုပ်ငန်းရှင်များအချင်းချင်းသာမကပြည်ပလုပ်ငန်းရှင်များနဲ့ပါစီးပွားဆက်သွယ်ဆောင်ရွက်ရေးဒေသထွက်ကုန်များပြည်ပဈေးကွက်ကိုထိုးပေါက်နိုင်ရေးအပအဝင်တိုင်းရင်းသားလုပ်ငန်းရှင်များဖွံ့ဖြိုးရေးအတွက်အဓိကရည်ရွယ်ကအသင်းကိုဖွဲ့စည်းရခြင်းဖြစ်ပါတယ်။ဒီအသင်းကိုပထမဆုံးအကြိမ်ဖွဲ့စည်းရဖြစ်ပြီးတိုင်းရင်းသားလုပ်ငန်းရှင်များအသင်းမှာကချင်၊ကယား၊ကရင်ချင်း၊မွန်ပမာ၊ရခိုင်ရှမ်းစတဲ့လူမျိုးစုများပါဝင်ပြီးလူမျိုးစုအသင်းအဖွဲ့များပေါ်ပေါက်လာဖို့လည်းအဓိကရည်ရွယ်ထားပါတယ်။ဒီအသင်းကိုပထမဆုံးအကြိမ်ဖွဲ့စည်းရဖြစ်ပြီးတိုင်းရင်းသားလုပ်ငန်းရှင်များအသင်းမှာကချင်၊ကယား၊ကရင်ချင်း၊မွန်ပမာ၊ရခိုင်ရှမ်းစတဲ့လူမျိုးစုများပါဝင်ပြီးလူမျိုးစုအသင်းအဖွဲ့များပေါ်ပေါက်လာဖို့လည်းအဓိကရည်ရွယ်ထားပါတယ်။အသင်းရဲ့ရည်ရွယ်ချက်ကကျွန်တော်တိုင်းရင်းသားလုပ်ငန်းရှင်တွေပေါ့နော်။ကျွန်တော်တို့ကဒီတိုင်းရင်းသားကျွန်တော်တိုင်းရင်းသားတွေရဲ့လုပ်ငန်းရှင်တွေပေါ်ဖို့အရေးကြီးပါတယ်။ဒါကတော့မိန်းမယ်။ဒါဆိုလက်ရှိအနေထားမှာကျွန်တော်တိုင်းရင်းသားလုပ်ငန်းရှင်တွေတော်တော်လေးနည်းပါတယ်။ဟိုသူတို့ကသူတို့တပိုင်းတိုင်းရင်လှုပ်ရှားနေတာပဲရှိတယ်။နောက်ဟိုတကယ်လုပ်ငန်းရှင်တွေလို့မဟုတ်ဘူးပေါ့နော်အနေစစ်တဲ့အဲ့တော့အဲ့ဒီလူမျိုးတွေကိုကျွန်တော်တို့စီးပွားရေးတိုးတက်အောင်ပြုလုပ်ပြီးတော့ဒီလူတွေကလုပ်ငန်းရှင်တွေဖြစ်မှကျွန်တော်တိုင်းရင်းသားတွေကလုပ်ငန်းရှင်တွေများလာတော့မှကျွန်တော်တို့တိုင်းရင်းသားစီးပွားရေးဒေသတွေမှာစီးပွားရေးလုပ်လို့ရမှာအဲ့စီးပွားရေးလုပ်မှကျွန်တော်တို့စီးပွားရေးခွင့်ပြုလာမှာအဲ့တော့ဒီအတင်းလာတာတွေကိုကျွန်တော်တို့တူတူတယောက်တည်းလုပ်လို့မမရတာအဲ့ကြောင့်ကျွန်တော်အကုန်လုံးစုပြီးတော့ခုလုပ်ဟိုစုပေါင်းပြီးတော့အတင်းအနေနဲ့ဒါလုပ်ဆောင်ရမယ့်လုပ်ငန်းတွေဖြစ်ပါတယ်ဒီအသင်းပေါ်ပေါက်လာခြင်းအပြင်တိုင်းရင်းသားလုပ်ငန်းရှင်များသူတို့တောင်းဆိုချင်တာတွေကိုအသင်းကတဆင့်တောင်းဆိုခွင့်ရမှာဖြစ်ပါတယ်။နိုင်ငံတော်ကသတ်မှတ်ထားတဲ့လူမျိုးစုရှင်မျိုးအောင်မှာတိုင်းရင်းသားတွေအနေနဲ့တဦးချင်းဖြစ်စေတစ်ဖွဲ့ချင်းဖြစ်စေပါဝင်ခွင့်ရမှာဖြစ်ပါတယ်။ကျွန်တော်တို့အခုမှအသင်းခွဲခွင့်ရှိတယ်။ကျွန်တော်တို့အဲ့ဒီမှာပဲတပြိုင်တည်းဒီအသင်းနောက်ထပ်အသင်းလေးတွေပေါ်ပေါက်ဖို့လည်းလုပ်အောင်မယ်။နောက်ဒီနောက်ထပ်ဒီကနေ့တော့လုပ်မယ်ဆိုတော့ကျွန်တော်တို့ဟိုလုပ်နေပါတယ်။ကျွန်တော်တို့ထင်တာတော့တစ်နှစ်လောက်အတွင်းမှာတော့မြန်မာလေဒီနှစ်တည်းမှာတော့ဖွင့်နိုင်မယ်လို့ယူဆပါတယ်။2018ခုနှစ်တလပိုင်းမှာ18ရက်နဲ့19ရက်တို့တွင်ပြုလုပ်ခဲ့တဲ့တိုင်းရင်းသားလူမျိုးစုများစင်စက်မပြတ်ဖွံ့ဖြိုးရေးပုံရံဆွေးနွေးပွဲမှာအသစ်ဖွဲ့စည်းရန်ဆုံးဖြတ်ချက်တစ်ခုပေါ်ပေါက်လာခဲ့ရမှာအခုလိုပထမဦးဆုံးတိုင်းရင်းသားလုပ်ငန်းရှင်များအသင်းကိုဖွဲ့စည်းခဲ့တာဖြစ်ပါတယ်။